Vape လို့လူတီများကြတဲ့ Bathing Ape ဆိုတဲ့ Classic Street Wear Brand မှာ Vape Stars လို့ Air Force 1နဲ့တပုံစံနဲ့ဖန်တီးထားလို့သဘောကျတဲ့သူနဲ့မုန်းတဲ့သူရှိရရင် product နောက်တစ်ခုရှိပါသေးတယ်။အဲ့ဒါတော့ Vape Packs လို့ခေါ်တဲ့နိုင်ရည်ပဲဖြစ်ပါတယ်။ Vape Packs ဆိုတဲ့နာမည်က Vape ရဲ့နာမည်နဲ့ Rolex ဆိုခေါ်တဲ့နာမည်ကြီး Luxury နိုင်ရည် Brand တို့ရဲ့နာမည်တစ်ခုကိုပေါင်းထားပြီးတော့ဖန်တီးထားတာဖြစ်ပြီးတော့ Original Type 1နဲ့စတင်ခဲ့တဲ့ Vape Packs ကအခုဆိုရင်နိုင်ရည်တိုင်းတစ်ခုလိုဖြစ်နေပါပြီ။Vape Packs နိုင်ရည်ရဲ့ပုံစံကတော့ Luxury Classic Timeless နိုင်ရည်တွေကို Streetwear ငွေသက် Vape ရဲ့ငွေသက်တွေနဲ့ပြန်ပြီးထားတဲ့ပုံစံမျိုးပဲဖြစ်ပါတယ်။ဒီ Vape Packs နိုင်ရည်တွေက Vape ရဲ့ Founder ဖြစ်တဲ့ Streetwear Icon Nigo ရှိနေကြတဲ့2009ခုနှစ်ကျော်ကလေးကစတင်ဖန်တီးခဲ့တာဖြစ်ပြီး Vape Packs နိုင်ရည်ထုတ်ခဲ့တာကလည်းတကယ်တော့ပြန်တွေးကြည့်လိုက်ရင်အတိတ်ပဲလို့ရှိပါတယ်။2009ခုနှစ်ဝင်းကျင်တွေကိုပြန်ကြည့်မယ်ဆိုရင် Hip Hop Blogger Rapper တွေကသူတို့ရဲ့ချမ်းသာကြိုးပမ်းမှုကိုထူးခြားစွာပြသခဲ့တဲ့နှစ်တွေတော့ပြောလို့ရပါတယ်။အထူးသဖြင့် Pharrell Williams လူမျိုးတွေနောက်သူနဲ့လက်တွဲနေပြီးဖြစ်တဲ့ Nigo တို့ဟာသူတို့ရဲ့ကြိုးရမှုကိုစိန်စီထားတဲ့ G-Shock နိုင်ရည်တွေ၊ရွှေစစ်ကာဘာထည့်ထားတဲ့ PSP ဂိမ်းဆက်တွေနဲ့အိတ်ဆက်ထည့်ဖို့ Custom Goya 8တွေ၊လူခန္ဓာကိုယ်ထပ်ကိုအဆမတန်ကြီးရဲ့ဆွဲကြိုးတွေ၊ချင်းကြိုးကြီးတွေကိုတာမန်မဟုတ်တဲ့သုံးဆောင်ပစ္စည်းတွေနဲ့ဖော်ပြခဲ့ကြတာအခုခေတ် Rapper တွေပေါ်အထိတိုက်ရောက်မှုတွေရှိခဲ့ပါတယ်။ဒီလိုထူးခြားတဲ့တင်ဆက်မှုတွေကို Vape Packs product ပေါ်မှာ inspiration တွေထည့်သွင်းထားရလို့ကျွန်တော်ယူဆတယ်။အထူးသဖြင့် Streetwear scene ပေါ်မှာအဲ့နှစ်တုန်းကတော်တော်လေးရှားပါတဲ့အသုံးဆောင်တစ်ခုဖြစ်တဲ့လက်ပတ်နာရီကိုမှ Vape Star ကိုဖန်တီးတော့လို့ပဲ Classic Rolex Night တစ်ခုဖြစ်တဲ့ Submariner ရဲ့ပုံကိုယူပြီးတော့မှ Vape ပြန်နာမည်ကြီး pattern တွေဖြစ်တဲ့ Camori နောက်တခြား elements တွေဖြစ်တဲ့ Ape Hat တွေတခြားစာတန်းတွေကိုထည့်သွင်းပြီးတော့ဖန်တီးခဲ့ရပဲဖြစ်ပါတယ်။ Vape Star's panel ဆိုရင်တော့မှနာမည်အပြောင်းလဲလုပ်ထားပြီးအဲ့ဒီခက်က Air Force 1နဲ့ရှင်မယ်ဆိုရင် material တွေ shape တွေအပြောင်းလဲလုပ်ထားတာဖြစ်ပေမဲ့ဒီ Vape Packs နိုင်မှာတော့ Streetwear Essence ဖြစ်တဲ့mainstream rock ကိုလှောင်ကျင်တဲ့မင်းတို့တရားဆွဲကျင်တဲ့ဆွဲဆောက်ယူမဆိုင်ဘူးဆိုတဲ့ပုံစံနဲ့နာမည်ဟိုပါပေါ်တင်ခိုးပြောင်နေမှာပဲနဲ့ဘူးရီယာစာအသေးစိတ်ကိုထုတ်ပြထားတာကိုကျွန်တော်မြင်ရမှာဖြစ်ပါတယ်။ Vape Packs နိုင်ရတကယ်တော့ Vape စားထက်တော်အတန်ပိုထွက်တဲ့ကြိုက်တဲ့သူမကြိုက်တဲ့သူများတဲ့အရာတစ်ခုလည်းဖြစ်လို့ဒီကိစ္စကိုလည်း media တွေသတင်းသမားတွေက Rolex ကိုတောင်းမိတဲ့အခါမှာ Rolex ကပြန်ပြောထားတာတော့ Rolex ကဘယ်တော့မှတခြား brand ပေါ်မှာမှတ်ချက်ပေးမှာမဟုတ်ဘူးလို့ပဲတုံ့ပြန်ခဲ့ပါတယ်။တော်ကြည့်ချင်းအပြင်လည်း Rolex က Vape Packs ကိုဂရုတော့သိမ်းမဆိုင်ဘူးလို့ပြောလိုက်တဲ့သဘောလေးဖြစ်တယ်။ယူဆရအောင်လည်း Vape Packs ရဲ့ retail ကဒေါ်လာ600ဝန်းကျင်မှာဖြစ်ပြီး Rolex တလုံးကတော့သိန်း100နဲ့ချီရှိပါတယ်။ Vape Packs နိုင်ရည်တွေကို Type 1, Type 2, Type 3စသဖြင့်နာမည်ပေးထားပြီးတော့စတင်ထွက်ရှိချိန်မှာ Rolex ကနာမည်ကြီး model ဖြစ်တဲ့ Submariner, GMT Master, Daytona စတဲ့ model တွေရဲ့ Pepsi, Cola, Hawk, Bonhomme, Bad Girl စတဲ့နာမည်ကြီးအောင်တွေကိုအဓိကပြန်လည်ထုတ်ထားဖြစ်ပါတယ်။အခုချိန်မှာတော့ Patek Philippe, Nautilus,Audemars Piguet ရဲ့ Royal Oak တို့နိုင်ရည်တွေကိုလည်း Type 9 Type 10တို့အနေနဲ့ပြန်ထုတ်လာတာကိုတွေ့ရပါတယ်။ iOS Sneaker Store မှာ Vape Packs ရဲ့နာမည်ကြီး Type 1နိုင်ရည်၄လုံးကို install ပယ်လို့ရမှာဖြစ်ပြီးတော့သဘောကျရင်ဆိုရင်တော့ဆိုင်မှာကိုယ်တိုင်အနေထားမှုဖော်တာရှုလို့ရမှာဖြစ်ပါတယ်။စုံကြည့်ကြည့်ပြီးကျေးဇူးများကြီးတင်ပါတယ်။